อ่าท <OR> ีนี้อัตตะตา뢰มาอเต้เนาะปัจจุบันอนาคตสุปิ้ว3กลุ่มရှိပါတယ်เนาะဒီနေ့เนาะအတိတ်ဆိုရယ် past ပေါ့เนาะကျွန်တော်ปัจจุบัน present အခုကာလ future ဆိုရယ်อนาคตเนาะ3ဘိုင်းရှိတယ်လူတယောက်မှာအဲ့3ဘိုင်း ਨੇ အများ ན་ သွားနေရလူတိုင်းမှာမနေ့ကဆိုရယ်อတိတ်ရှိပါတယ်ဒီနေ့ဆိုရယ်အခုကာလဖြတ်သန်းလူကျွန်တော်ဒီอนาคตဆိုရယ်ຢာကိုရှေးရှုပြဖြတ်သန်းနေရအဲ့တော့ဖြတ်သန်းနေရရဲ့3ဘိုင်း ਨੇ မှာဒီကနေ့ဒီခါတ ਿਆਂ မှာ အာအစဉ်ပြေလာရှိလို့အစဉ်မပြေတဲ့အရာလည်းရှိတယ်။အဲ့ဒီအရာပေါ်မှာလည်းဒီနေ့ယံသူဆိုရဲ့တော့3 data မရှိတဲ့မာနေရဲ့နှောက်ရခြင်းကလည်းအတိတ်မှာလည်းရှိတယ်၊ပြစ္ဆုတ်မှာလည်းရှိတယ်၊တော့အနာကတ်မှာလည်းရှိတယ်ဆိုတော့ကိုအာကျွန်တော်ဆင်ခြင်မိတယ်။အဲ့တော့ရှေးဟူစွာကျမ်းစာဒီတစ်ပတ်ကိုအတူတူပဲဖတ်ရအောင်။တိမောသီဩဝါစာပထမဆုံးအခန်း3အငယ်6ကိုအတူတူပဲဖတ်ရအောင်။တိမောသီဩဝါစာပထမဆုံးတတိယ3အငယ်6ကိုအတူတူဖတ်ချင်ပါလေ။တတိယ3 6 နော်ကျွန်တော်ပဲဖတ်ပါမယ်토니ဒူသင်းတောက်တို့သည်တီချီတော်သူဖြစ်ရမည်ရှာนครနှင့်ပြောတော်သူဇပြိကိုတောက်ကျူးတော်သူမစင်ချေသောစီပောက်ကိုတတ်မှတ်တော်သူမဖြစ်ရအဲ့တော့ဒီမောင့်တိမာဒီနေ့သင်းတောက်နဲ့ပတ်သက်ပြီးတော့ တကကတင်းကျညွန့်ချရတဲ့အရာဖြစ်တယ်အဲ့ဒီတဲမှာကျွန်တော်သတိထားမိတဲ့စကလုံးလေးကเนาะဒီနေ့ရှာနှခွနဲ့ပြောတော့သူမဖြစ်ရဘူးတဲ့ဆိုလိုချင်တဲ့သဘောကဒီကနေ့စကားနှမျိုးမပြောဘဲတည်းပြောတယ်လို့ရှာနှခွဆိုရယ်တရိတ်ဆန်တတော်ကမွေကိုယဉ်ညွန့်တာဖြစ်တယ်ပြီးခဲ့တဲ့ဘက်ထဲမှာကျွန်တော်เนาะဒီနေ့ကလေးနဲ့ဒူးဇူးကိုရောက်တဲ့အခါမှာเนาะအမှန်မသိဘူးเนาะမွေကိုကြည့်ရင်တော့ဒီနေ့ဒီရှာ ڑی ကိုသွားတိထားမိတယ်အများလည်းသိနေတဲ့အရာပဲဖြစ်တယ်ဒါပေမဲ့မွေရဲ့ရှာကကျွန်တော်အအောင်ကြည့်ရင်တကွ အဲ့တော့ရှာနှခွားလိုပြောလိုက်တိုင်းဒီနေ့မွေဆိုတဲ့မာနက်ကိုယဉ်ညွှန်းလဲရှိတယ်အဲ့တော့ဒီနေ့မွေဆိုတာအတိတ်မှာပြန်ကြည့်လိုက်ရင်လဲမွေဟာနှောက်ရက်တယ်เนาะဒီနေ့ဒီနေ့ကာလမှာလဲမွေဆိုတဲ့စာရဟာနှောက်ရက်တော့ပဲဖြစ်တယ်အနာဂတ်မှာလဲသူရဲ့နှောက်ရက်ခြင်းတွေကရှိနေတာဖြစ်တယ်အဲ့တော့ဒီနေ့ညနေမှာမွေ၃မျိုးဆိုတဲ့အရာကိုဆင်ချင်းစီချင်တာဖြစ်တယ်ကျွန်တော်တို့ခုမှတွေ့မှာပါတယ်เนาะမွေနဲ့ပတ်သက်တဲ့အကြောင်းအရာ၃ခုပေါ်မှာအခြေပြုပြီးတော့မွေ၃မျိုးမွေ၃မျိုးကကျွန်တော်ရဲ့အတိတ်ကိုနှောက်ရက်ခဲ့တဲ့မွေဖြစ်တယ် နောက်တွေက present အခုကာလပေါ်မှာဒီနေ့နောက်ဆက်နေတဲ့အရာဖြစ်တယ်စုံစမ်းသွေးဆောင်နေတဲ့အရာဖြစ်တယ်နောက်မူတစ်ခုကမရောက်သေးတဲ့အနာကဲ့အတွက်တော့ချိုးတင်ပြီးတော့နောက်ဆက်ဖြည့်စည်နေတဲ့အရာဖြစ်တယ်အဲ့တော့အိမ်မူတွေသုံးမျိုးစွဲရာကိုနှလုံးသွင်းစင်ချစီဖို့အတွက်ဖြစ်ပါတယ်အဲ့တော့ဒီခါတည်းမှာသေချာပြောလို့ဒီဒီချမ်းသာရမှာနောက်ဒီဆိုအပ်ဖဲ့တဲ့ဒီမောတီမှာရှာနှခွားနဲ့ပြောတော့သူမပြည့်လို့ပြောတဲ့အတွက်ရှာနှခွားနဲ့ပြောတော့သူတွေရှိတယ် ဒီနေ့အဖြစ်ွေွေကဲသို့သောမာနေရဲ့စကားမာနေရဲ့เนาะဒီနေ့သွေးဆောင်ခြင်းမာနေရဲ့လှုံ့ဆောင်ခြင်းမာနေရဲ့အပြုမူနဲ့လှုံ့ဆောင်တဲ့အရာတွေရှိတယ်အဲ့ဒီအရာကကျွန်တော်ရဲ့အတိတ်မှာရှိလို့အခုပြစ္ဆုတ်မှာမှာရှိတယ်အနာကတ်မှာလည်းနှောက်ရက်ဖြက်စီးလဲရှိတယ်။ဒီနေ့ဒီအပေါ်မှာတမာသတိနဲ့သတိထားဖို့ရန်အတွက်ဒီနေ့ညနေမှာအတူဆင်ကျင်မဲ့အကြောင်းအရာ၃ခုကကျွန်တော်တို့ကိုဝิญေအလင်းနဲ့တူเนาะဝิญေရတွေမှာတိဆောက်မယ်ဆိုတာယုံကြည်ပါလေလို့ရှေးဥ်စွာတမန်တော်ဝုဒ္ဓခရီး28ကိုအတူတူသွားရပါစို့ သမလောဝတ္ထုအက ഞ്ഞി နစရှိသမလောနစရှိအငဲတိကပဲကျွန်တော်ဖတ်ချင်တယ်ကုန်းဘော်တို့ရောက်တော့ခါထူကျွန်းကမေလိတီကျွန်းဖြစ်ဒီကိုတိကြဤမိုးရွာရေးချမ်းသောကြောင့်လူရိုင်းတို့သည်မိမွေပြင်းလင်ငါတို့အပေါင်းကိုလက်ခံ၍အထူးသဖြင့်ဂျေဆုပြုကြဤ ပောလူသည်ထင်းကိုစုသိမ့်၍မိဘမှာထဲ့စဉ်တွင်မွေသောသည့်မိငွေတဲကထွက်၍ပောလူ၏လက်ကိုတွယ်လျက်ဤလူရိုင်းတို့သည်မြင်လျင်ဤလူကားလူအသက်ကိုသတ်တော်သူအမှန်ဖြစ်ဤပင်လည်းဘေးမှလွတ်တော်လေအသက်ရှင်စီခြင်းကတရားသည့်အခွင့်မပေးဟုအချင်းချင်းဆိုကြ၏ပောလူသည်မွေကိုမိသေးသောခါချ၍အဘယ်ဘေးမှမသင့် သူဒီဒီကုလုံးရောင်ပြီးတခနာချင်းတွေလေးွေတည်မြှူထုံသူတို့ဒီကြာမြင့်စွာငန့်လင့်တော်လဲသူနိုင်မကောင်းတော့အပြစ်ဆုံးတစ်ခုမြတ်မမြင်လင်းသဘောပြောင်းမြေဤသူကနတ်ပြားဖြစ်သည်ဟုဆိုကြ၏အဲ့တော့ပေါလုတို့ဟာပြင်လဲထဲမှာမုံတိုင်းတိုင်ကိုခံရရတယ်မုံတိုင်းတိုင်ကိုခံရပြီးတော့ကျွန်းကျွန်းကိုရောက်သွားတယ်တဲ့ကျွန်းပေါ်မှာလူရိုင်းတွေရှိတယ်ဂျေဆုရကအဲလူရိုင်းတွေကသူတို့ကိုသတ်မစားဘူးနော်ဒီနေ့ချိုးဆိုးတယ်တဲ့နော်ဒီနေ့ဂျေဆုပြုတ်တယ်အဲ့ဒါမျိုးမိုးရွာလို့အေးတဲ့အတွက်မိလုံချမေ မီလုံးဘိုးအတွက်ရှင်ဘောလူကနော်ဒီနေ့ထင်းနေကိုစုသိမ့်နေတဲ့အဲ့ဒီစုသိမ့်နေတဲ့ထင်းပုံထဲမှာမွေဆိုးတကောင်ကပါလာတယ်။ပါလာပြီးတော့ပေါ်လူရဲ့လက်မှာတွဲနေတယ်။ဒါကိုလူကြီးဟင်းတွေကမြင်တဲ့အခါမှာအာနော်ဒီနေ့နော်တော်တော်ကိုစိုးရလူနော်ဒီနေ့ကျွန်တော်မြန်မာလိုပြောတော်တော်အောက်ကုတုများတဲ့ကောင်ဖြစ်မယ်။ပင်လေပေးမုံတိုင်းပေးကလွတ်လာပြီးမှအခုဒီမှာမွေဆိုးကိုက်ပြီးတော့ဒီကောင်တော့သွားပြီ။ဘာလို့လဲဆိုတော့တို့ဒီချွတ်မှနေလေဒီကိုက်တဲ့မွေကျောင်းတို့ကောကောသိလိမ့်မယ်။ တခနာချင်းမှဒကုလုံးရှောင်မဲ့ခနာချင်းမှလဲပြီးသေးမှာသွားမှာပဲလို့စောင်းကြည့်နေပေမဲ့ရှင်ပေါလူကဘာမှမဖြစ်ဘူးတဲ့။ဘာမှမဖြစ်ခင်မှာဒီနေ့ကျွန်တော်ဖတ်သွားတဲ့စာရဲမှာပေါလူကအဲ့ဒီမြွေကိုမိသေးကိုခါချလိုက်တယ်။အဲ့တော့ဒီနေ့ဒီနေရာမှာမြွေကြိုက်ကြင်းမြွေတွွေတွင်းလူရိုင်းတွေပြောတဲ့ဇကားလီတခုကိုကျွန်တော်ဆင်ကျင်စေခြင်း။လူရိုင်းတွေကမြွေကြိုက်တာပေါလူကြောင့်မသိပါဘူး။ကြိုက်တယ်ဒီလူတော်ဆိုအောင်ဖြစ်မယ်တဲ့။လူအသက်ကိုတတ်တော်သူဖြစ် အဲ့တော့ခုပေါလုကိုလာပြီးမြွေတွေ့တာနဲ့သူ့နာရဲမှာကြားရတဲ့စကားကဒီလူဟာတစ်ချိန်တုန်းကလူသက်ခဲ့တဲ့လူဖြစ်မယ်။ဒါဆိုပေါလုဆိုရဲနော်ဒီနေ့တမန်တော်ကြီးရဲ့အတိတ်မှာရှောလူဆိုတဲ့လူတစ်ယောက်နေနဲ့ရှင်ခဲ့ဘူးတယ်။သူလည်းနဲ့သက်ချိန်မှာသက်မယ်ဒါပေမဲ့ तू အမိန်ပေးတဲ့အရာတွေတထေဖန်ကိုသက်တဲ့အရာမှာ तू အဲ့ဒီနေရာမှာ तू ရက်ခဲ့တယ်၊ तू သက်သေးပြုတ်ခဲ့တယ်၊အသင်းတော်ကိုညှင်းဆန်းခဲ့တယ်ဆိုရဲအတိတ်သူ့မှာရှိခဲ့တယ် error အခုဒီနေ့ဒီညမှာမွေဇိုးကကိုက်ပြီဆိုတာ ਨੇ လူရိုင်းနေစီကထွက်လာတဲ့စကားကမင်းကတချင်တုံးကလူသက်ခဲ့တဲ့လူပဲဒါကြောင့်မဟုတ်အခုဒီညမှာဒါဖြစ်ရတယ်ချစ်တော်ညီကိုမမောတခါတရံမှာကျွန်တော်ရဲ့ဘဝမှာအမ ాయి ရင်းလေးတစ်ခုဖြစ်တာ ਨੇ တပြိုင်နဲ့သည်ကျွန်တော်ရဲ့အတွေးထဲမှာဝင်လာတဲ့အရာကဖြစ်မှာပေါ့မင်းကဒီလိုလုပ်ခဲ့တာကိုဒီလိုပြောလို့ဖျားကနော်ဒီနေ့အရာအားလုံးပုံမှာနော်တမတ်တမတ်နဲ့မစီရုံးလို့ကျွန်တော်မဆိုလို့မပဘူး သမတရားနဲ့ရှိတဲ့ချစ်တော်မှုတော့တအားကိုဆုံးမတယ် to the sincerity ပြေဒါပေမဲ့ကျွန်တော်တို့ဘွားမှာနည်းနည်းလေးပြဿနာတက်လိုက်တိုင်းကျွန်တော်ကျွန်တော်ကိုယ့်ကိုယ်ကိုအပြစ်မတင်မှုအတွက်အရေးကြီးတယ်တခါတည်းမှကျွန်တော်တို့ကဘာဖြစ်လဲနည်းနည်းဖြစ်တာနဲ့ကိုယ့်ကိုအပြစ်တင်တယ်နည်းနည်းဖြစ်တာနဲ့ကိုယ့်ကိုအပြစ်တင်ဖြစ်မှာပေါ့မင်းကဒါချောင်းကိုဖြစ်မှာပေါ့မင်းကဒီလိုဖြစ်ခဲ့တော့ဖြစ်မှာပေါ့မင်းကတီရအဲ့ဒီညာကဘာနဲ့တူလဲဆိုကျွန်တော်တို့ကိုလာတွေ့နေတဲ့ໝွေโซနဲ့တူပါတယ်ကျွန်တော်တို့ရဲ့ past အတိတ်ကိုဒီနေ့깟တွေ့ခြင်းနဲ့ໝွေဖြစ်တယ် အဲ့ဒီမူတွေလာတဲ့တပြိုင်နဲရှင်ပေါ်လူလေအဲ့ဒီမူကိုအချိန်အကြာကြီးမထောက်ဘာလုပလိုက်လေခါချပလိုက်တယ်ဒါမဲ့ဘေတဲကိုခါချလဲကအရေးကြီးတယ်ရှင်ပေါ်လူခါချလိုက်တဲ့အရာကမြင်ကြည့်ပုံကိုမဟုတ်မြက်ခင်းပုံမဟုတ်ဘူးထင်းပုံတဲကိုမဟုတ်ဘေတဲကိုလည်းဟိမိတဲကိုခါချလိုက်တယ်ဒီနေ့ကျွန်တော်ရဲ့တက်တယ်မှာလေအဲ့ဒီအတွေးခေါ်ရင်ဝင်လဲခောင်းကျွန်တော်ခါချပြဖို့ရေးချင်ဒါမဲ့ကျွန်တော်ခါချရင်ကျွန်တော်မိတဲကိုမခေါ်ကျွန်တော်အဲ့ရတဲကိုခါချလိုက်တယ် ကတေ <laughs> ာ ha ha ale, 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 ့တ so, င် so, းပ so, ု Madonna, ံလေးကိုခါခ so, ျတယ်စောင်ပုံလေးကိုခါချတယ်စောက်ထဲကိုခါချတယ်ကားတွေကိုခါချခနာပဲခါချတာဆိုလိုချင်တဲ့ဘောဒီမွေစိုးကဒီပြန်လဲရှင်သန်နိုင်တဲ့နေရာမှာခါချရင်နောက်တစ်ချိန်ကျွန်တော်ကိုပြန်တွယ်အုံးမှာပဲကျွန်တော်ကိုကိလိုရရဲ့နေရာမှာကျွန်တော်ခါချမိရင်ပြန်ပြီးတော့တွေ့အုံးမှာပဲဒါပေမဲ့ခါချတဲ့ခါမှာမီးတယ်ဆိုရင်နောက်တစ်ချိန်ပြန်တွေ့လို့မရအောင်ကျွန်တော်ခါချဖြစ်ဖို့တော့အရေးကြီးတယ်တနည်းအားဖြင့်ကျွန်တော်ရဲ့အတိတ်ကိုခါချဖြစ်ဖို့တော့အရေးကြီးပါ မဟုတ်ရင်ကျရောကတခုခုဖြစ်တိုင်းဒါဟိုပြန်စဉ်းစားတယ်တစ်ခါတည်းမှာဥပမာပါဘယ်သူမှကျွန်တော်ဆိုလို့မဟုတ်ပါဘူးတစ်ခါတည်းမှာเนาะဒီနေ့မหนีတော့တပိုးကိုထမ်းပြီးတဲ့အိမ်တော်မိသားစုကြီးကလေး ਨੇ ဖြစ်မှာပေါ့နင်ကမหนีတော့တပိုးကိုထမ်းတော့ဘူးဖြစ်မှာပေါ့မင်းကမหนีတော့တစ်ခါတည်းမှာအိမ်မှာကိုယ်ကလေးကိုတော်ကိုကလေရင်းရင်းဝုံဝုံမဆုံးမှရတော့အဲ့ဒါလာလာတွေ့တာမှန်ပါလေပြင်လုံးပြရတဲ့အတိတ်မှာရွေးချယ်ဆုံးဖြတ်ချက်အရာတွေရှိတယ်သို့တော်လည်းယနေ့အချိန်မှာ ကျွန်တော်မှဖျားပေးထားတဲ့ authority <laughs> ရှိတယ်ဟာလေလုယာမိဘမှာ authority <laughs> ရှိတယ်ဆိုဆုံးမှလည်းကိုဒါပေမဲ့တစ်ခါတည်းကျွန်တော်မိဘတွေကိုလာလာတွေ့တဲ့အရာကနေကဒီလိုရှင်ခဲ့တာကိုနေကဒီလိုဖြစ်ခဲ့တာကိုနော်နေကဒီလိုနော်ဒီနေ့မိင်္ဂလာဆောင်ခဲ့တာကိုစသဖြင့်အဲ့ဒီအရာကလာလာတွေ့တယ်တွေ့တဲ့ခါမှာကျွန်တော်တို့ဒီတစ်ခါတည်းကြာရင်မပြောရတော့မပြောရတော့ပို့ဆိုးလာတယ်မပြောရတော့မဆုံးမရတဲ့အတွက်ကိုသားသမီးကိုမသွန်သင်တဲ့အတွက်ပြက်ပြက်သားသားတီတီချကျွန်တော်မဆုံးမရရဲ့တဲ့အတွက်ပူပူပူတော့ဆိုးလာသေးတယ် ဆူလ so ha e ာလေးလေးကျတို့ဘာပဲထင်သလားအီလေးငါကပါခဲ့တော့အီလေးငါကပြိခဲ့တော့အီလေးလာလာတွေ့တယ်ချစ်တော်ကြီးကမမလို့ကာချပြဖို့တော့ဖြစ်တယ်ကျတို့ဘွားမနေနေလေးဖြစ်လိုက်တာအခုဒီမှာလူရိုင်းနေတော့ကျတို့အခုကစကိုင်မန်တာဆန်နေတော့တာဆန်နေပါမှလဲသိတာမဟုတ်ပါဘူးမြင်တာနဲ့ဘာပြောသလဲဖြစ်မှာပေါ့တဲ့ဒီလူတော်တော်ဆွဲလူဖြစ်မယ်เนาะဒီနေ့เนาะမုံတိုင်းကလွတ်တယ်လုသက်ကိုသက်သောင့်သူဖြစ်မယ်သူတို့ရှင်ပေါ်လူချောင်းကိုသိချင်မှသိမှာပါ ဒါပေမဲ့ဒီစကားကပေါ်လို့စဉ်းစားမဲဆိုရင်အေးဟုတ်တာပေါ့အီလီငါကမုံတိုင်းအလုပ်ပဲငါကတချင်အလုပ်ဖြစ်ကလေးငါအခုမွေတွေ့တာပဲဖြစ်တယ်တခါတည်းကျွန်တော်မှတခါတည်းနည်းနည်းလေးတခုခုလေးဖြစ်လိုက်တိုင်းကျွန်တော်တို့ ਧੀ လာလာပြီးအတွေ့ခံမွေကိုပေါ်တော့ကျွန်တော်တို့အတွေ့ခံထားတယ်ကျွန်တော်ခါမချောက်အဲ့ဒီအတွေ့ကြီးကိုကျွန်တော်ကတယုတရားနဲ့ကဲကဲတွေ့တွေ့တွေ့ဆိုတော့မွေဆိုတာတွေ့တယ်ဆိုစကားကြမ်းစာတုံးပေမဲ့သူ့ရဲ့အစိုက်ကသူ့ရဲ့အဆွဲကကျွန်တော်တို့ပေါက်လိုက်တယ် ပေါင်းလိုက်ပြီးတွေ့တဲ့အစိတ်ဒီအစွဲကနေတစဉ်သူ့ထဲမှာရှိတဲ့အစိတ်တွေကိုကျွန်ရဲ့ကိုခန္ဓာတွေးကြောတွေကိုဗပါလေမှုတ်တွေးလိုက်တာအဲ့တော့မာနဲ့စာတယ်ကကျွန်ကိုလာတွေ့ပြီဆိုရင်တွေ့ရောမဟုတ်ဘူးเนาะတွေ့ပြီညာနဲ့တပြန်နဲ့သူ့ထဲမှာရှိတဲ့အစိတ်တွေကျွန်ရဲ့ကိုပြန့်နှံ့စေဒါဆိုသောတော့လူရင်းနေစောင့်ကြည့်တဲ့အတိုင်းပဲခဏနေရတဲ့ဒီကုလုံးမဲမဲနဲ့လက်သေးသွားမယ် solo jinat taba ko jino atwe khan mi ehdi asait de ko jino ko de ma pyan nan kwin pyein jino di ataik ka ni ma be cha shoun ni do ataik ka mwe so ye atwe khan ya de tu phit lar de takha de ma ehdi iya di ma nat ko de alol lote takha de ma paw win chin a sakai ne alol lote takha de ma phit pye ne achine lote de takha de ma ko chao maw rong ba ma ma thi de di lu yai ne saka a phin pyoe de myo so ne atat da de ma yin san choun tway yarar phit de ta ma chin thon ni ko ma ma ro jino atat da de ma နောက်တလေဒီမွေးဆိုရှာနှခွားဆိုရက်မာနဲ့မြွေအတိတ်ရဲ့တွေ့ချင်းကိုကျွန်တော်ခါချပြဖို့တော့ရည်ကြီးတယ်။ဘယ်တဲကိုလဲမိတဲကိုနောက်တစ်ချိန်ပြန်ပြန်လို့မရအောင်ခါချပြဖို့တော့ရည်ကြီးတယ်။ကျွန်တော်မခါမှုလမ်းမင်းခါတယ်။ဘယ်မှာခါလဲဖရားကျောင်းထဲမှာရောင်းခါချလိုက်တယ်။ပရစ်ဇန်ဝါချ်ထဲမှာကျွန်တော်ခါချလိုက်။ဘာလို့ဆိုဖရားမြတ်မတော်ခန်းစားနှုတ်ွက်တော်ခန်းစားတယ်။အေးဟုတ်တယ်ခန်းစားရတယ်။အဲ့ချောင်းချောင်းခါလိုက်တယ်။ဘယ်မှာခါလဲဆိုကို့အိမ်ထဲမှာကိုခါလိုက်တာ။ ပြန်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  နော်ဒီနေ့ဘယ်သူမှတော့ဖြစ်ပါစေဆိုပြီးတော့တမင်တကာကြီးဝင်ထားတဲ့စံတာတော့မဟုတ်ပါဘူးသို့တော်လေမยีရွယ်ဘဲနဲ့အတွယ်ခံရတဲ့အခြေအနေတွေကျွန်တော်ဘွားမှရှိပါတယ်ဒါဆိုကျွန်တော်အတွယ်ခံရင်ဘာဖြစ်လဲခါချပြဖို့တော့အရေးကြီးတယ်မာနဲ့လာတွင်းခါချပြဖို့တော့အရေးကြီးတယ်လူတွေရဲ့စကားလာတွင်းကြောက်ပြန်လေခါချပြဖို့တော့အရေးကြီးရဲ့ဟာဒီလိုတော့ငောက်တွေ့သွားပြီတွေ့တာအတွယ်ခံရင်ကျွန်တော်ဆက်တွေ့ပါပဲတွေ့ပြီးတော့ကတ်ပြီးတော့တခါတော့မဟုတ်သွင်းသွားမယ်တွေ့ရင်ဘာဖြစ်လဲ ခါချလာခါချလာဘယ်တော့လဲပြီးတဲ့ခါချလာတခါလေလူတွေရဲ့ဇကားနဲ့ကျုပ်စိတ်ဆိုးလူတွေရဲ့ဇကားနဲ့ကျုပ်ခန်းစားလူတွေရဲ့ဇကားနဲ့ကျုပ်ဝမ်းနေဟာငါ့ကိုသူပြောသော်ပဲငါ့တွေသွားပြန်အဲ့စကလုံးကျုပ်တော့တွေသွားပြီတွေသွားပြီဟေးတွေသွားရင်ကျုပ်အတွေ့မခံနဲ့ပြန်တွေလိုက်မှုဘူးသူကသူအတွေ့မခံနဲ့ဆိုပြန်တွေချင်းတာနော်သူတွေကူတွေအဲ့တော့ဘယ်တော့မှမလွတ်တော့ဘူးသူကတွေလိုက်ငါတွေလိုက်ငါတွေသူလိုက်တခါလေမွေရမှမတွေကိုကပဲသွားသွားတွေတယ်နော်ကိုကပဲသွားသွားတွေနေတာမတွေရဘူးဘာလို့ရတာလဲခါချပလိုက် တွယ်သွားပြီးဟေ့စွင်ပါလေခါချပလိုက်အာဟိုလူကွာဟိုနေ့စကကတီရံငောက်တွေ့သွားတာဟင်းငောက်တရားဟုတ်ချက်တွေပါဒီကောင်တွေ့သွားပြီခါချလိုက်ဟိုတောင်မလားเนาะဒီနေ့တက်သိခန့်လို့ငါငောက်တွေ့သွားတာခါချလိုက်ဆူတောင်းလို့ငါငောက်တွေ့သွားတာခါချလိုက်ဟိုနေ့ကဈေးထဲမှာခနာလိမ့်မဲနှုတ်ဆက်တာငောက်တွေ့သွားကြည့်စမ်းခါချလိုက်မိပွိုင်းမှာခနာတွေ့တာငောက်လမ်းတွေ့ကြည့်စမ်းခါချလိုက်ချစ်တော်ညီကောင်မမိတဲ့တင်ခါချမယ်ထောင်ပေါင်းတောင်ပေါင်းမြန်ဆိုတက်သိခန့်ကျရင်ကျွန်တော်ကြားမှုဒါခဏခဏအတွေ့ခံတဲ့တဲ့ရင် ပဗလိုခရခရအတွေ့ခံတိလာကျွန်တော်ခါတော့ခါချဘယ်နဲ့ခါချလို့ကျွန်တော်ဒီမီးထဲကိုမခါချလို့ခရခရအတွေ့ခံနေရတာဒါဆိုရင်ကျွန်တော်ကိုလာတွေ့တဲ့အတိတ်ရဲ့မွေဆိုးကျွန်တော်တို့ခါချပြုတ်တော့ဖြစ်တယ်ဒါဆိုရင်တမန်တော်28မှာမီးထဲမှာခါချခံရတဲ့မွေဆိုးရှိလို့ဒီနေ့အတိတ်မှာနှောက်ရက်တယ်လို့ဒီနေ့ပြစ်ဆုံးပန် today dinner now send တော်မွေလဲရှိတယ်ဒီအเจ้าရာတော့ကျွန်တော်အလုံးတိပ်ပြီးသား notification ကပောက်ချန်ไข่သုံးมาပါတယ်အเจ้าရာဖြစ်တယ်ဆိုတော့အတူတူကယနေ့နှုတ်ဘတ်တော်ကိုစင်ချင်အောင်ကပောက်ချန်ไข่သုံးมาမွေသည်ธารာအရှင်ဖရာသခင်ພັນစင်းတော်မူသောမြေထိဆိုင်တကားရုတ်ထက်လိန်မာတော်သူဖြစ်၍မိမအာတင်တို့သည်ဥယင်၌ရှိသောအပင်တို့ဤအသီးကိုမစားရဟုဤကံစင်စစ် ပြ얏ကေမေနောမူလဟုမေဤဟုတ်ပြီနော်ဒါဆိုဒီကြောင့်ရကျွန်တော်သိပိသားဖြစ်အဲ့တော့လူဟာဒီနေ့ယနေ့မှာ present time မှာဘုရားသခင်ပြင်ဆင်ထားတဲ့ Eden ထဲမှာအသက်ရှင်နေရှိတယ်။စာဘို့တောက်ဖို့နေဖို့ထိုင်ဖို့အားလုံးဘုရားပြင်ဆင်ထားတဲ့ Eden ထဲမှာအာနေအေးဝအသက်ရှင်တယ်။ဒီတိုင်းမှာပဲ ဒီနေ့ကာလမှာဖခင်ရဲ့ခြေဆွရအပြင်နေရဲ့စင်တိုင်းဖခင်ရဲ့အွယ်ကာဖခင်ရဲ့မစားခြင်းဖခင်ပြုဆောင်ခြင်းဖခင်ခြေဆွပြုခြင်းအာဒင်ဆိုတဲ့ဖခင်ရဲ့လုံလောက်တဲ့ခြေဆွတော်တွေမှာကျွန်တော်တို့အသက်ရှင်ဝင်ရတယ်။ဒါဆိုရင်အခုမွေလာပြီးနောက်ရက်တဲ့အရာမွေလာပြီးစုံစမ်းတဲ့အရာကအာဒင်အပြင်မှာမဟုတ်အာဒင်ထဲမှာဖြစ်တယ်။တနည်းအားဖြင့်ခြေဆွတော်ကိုခံစားနေရတဲ့ကျွန်တော်တို့ရဲ့ဒီနေ့ဤနေ့ရဲ့ဒီဖခင်ပြည့်စုံသောနေ့ရဖြစ်တယ် ဒီနေ့မှာကျောင်းစီခြေစူးခန်းစားလို့သင်ပြောနေတဲ့ယနေ့မှာပဲသူလာပြီ။တရားမင်းအရာကသူကမစဲဘူးချွတ်ချွတ်တတာပဲချွတ်ချွတ်တတာပဲချွတ်ချွတ်တတာပဲဟုတ်လားတဲ့နော်သူပြောတာ။သူစကားကလေတခြားအရာကိုတော့မပြောဘူးဖះပြောထားတဲ့စကားကိုသူကမိကွန်းထုတ်တာကျွန်တော်တရားလေးကိုပြန်ပြ ོས་ နော်ပြန်ဖတ်ချင်တယ်မိမအားသင်တို့ဒီဥယင်၌ရှိသမျှသော အပင်တို့ဤအသီးကိုမစားရဟုဤကံစင်စစ်ဖျားသခင်မိန့်တော်မူသလိုဟုအသီးကိုမစားရဟုဤကံစင်စစ်အဲဒီစကလုံးအလုံးဟာဖျားပြောထားတဲ့ဆိုတော့ပြောလို့မစားရလို့တားမြစ်ထားတယ်သူကဟုတ်လားဒါဆိုရင် तू ဒီကနေ့ဒီနေ့ရက်မှာကျွန်တော်တို့လာပြီးနှောက်ရက်တဲ့စကလုံးကဖျားပြောထားတဲ့အရာကို question mark လာတက်ပေးလိုက်တာအများကြီးမပေါအောင်နော် question mark လေးလာချိတ်ပေးလိုက်တာဖျားသခင်ပြောတယ် ဒီနေ့ခွင်လုံးချင်းခាយရတော်သူ question မက်လာချိတ်သွားဟုတ်ရဲ့လားအသေးသေးအသွင်းနေရွေးလုံးချင်းခံတော်သူဟုတ်ရဲ့လားငါအလုံးတာဝန်ယူတယ်ဟုတ်ရဲ့လားဒီစစ်ပွဲဟာငါတိုက်ပေးမယ်ဟုတ်ရဲ့လားဒဏ်ချက်တော်အပြစ်အနာရောငါညိမိဟုတ်ရဲ့လားဘာမှတခြားမလာတယ်ဦးနော်မီးကုန်မက်လာချိတ်သွားတာဖះပြောထားတယ်ဒါမလုံးနဲ့ဟုတ်ရဲ့လား ဒီလ ང་ မသွ ाने ဟုတ်ရဲ့လားဒီလိုသက်တမ်းမျိုးမှမရှင်နဲ့ဟုတ်ပါမလားမိကုမက်လာ chainId မိကုမက် chainId ကွယ်ရှင်မပဲ chainId သွားတာဒါပေနဲ့လေဒီနေ့မြတ်ဝေးဝေးလည်းရှောင်းမစင်းစားတဲ့ ADN ဆိုတဲ့ဘရားပြင်စင်ထားတဲ့ perfect place မှာဖြစ်တာစုံလင်နေသောနေရာထဲမှာဖြစ်တာကျုံပြအောင်မျက်မောက်တော်ထဲမှာစုံလင်နေအေးအေးမျက်စုံလင်တဲ့မျက်မှောက်မှာဟိုမှာလာတာဟိုကောင်းလာတာတော့ဒီနေ့စုံလင်တဲ့နေရာထဲမှာလာသွားတာ ສົງລິນແນ່ມຽໝောက်ແຖມຕູລາຕາຈະແມ й ກົມບໍ່ລາບຸແມ й ກົມໄຊຕົວແດ່ດານແນ່ຕູຊັບບ ્યો ແດ່ແມ й ມ້າກະແລງງາຮູ້ດີອຸຍິນໄນຊີດໍອະປິນທີໂກຂွှ່ນໂກອະທີໂກສາດໍຂွှ່ນຊີອຸຍິນແລງໄນຊີດໍອະປິນອະທີໂກກາເຕນໂນດີມາກາຍມາສາໄວເນຈໍລໍຕົ້ມຫມົກເຕມຢູ່ພະຍາທິເກແມ່ນຫນໍຊີຊຸຫມວຍາສໍອີງເງເລີມມາຫມວຍກະແລງເຕນໂນດີອີກັນອໍ widetilde mu thi hu main na mu i da ko sa lai yin ne phaya thekin kyet do chit twa me chalo di mek ka chan bai le ko chu pyan pi lo phat chin ne kabao chan khan yi nit ngain ne khan yi 16 ma ta phan phaya thekin ga nga ro pon tan ne tin yi tin yi ta tan ne lu ko phan sin cha so phaya ye ta tan ne ngi phan sin tha bi da da soin tu la pyo de a ya ga chit ni de a ya ko hobi no chit ni de a ya ko ဖြစ်အောင်မယ်လို့လာပြောတာ။ဖျားသရယ်နဲ့အညီဖန်ဆင်းထားတဲ့လူကိုဒါစားလိုက်ရင်ဖျားသခင်ကဲတို့ဖြစ်သွားမယ်လို့ဖြစ်နေတဲ့အရာကိုဖြစ်မယ်လို့လာပြောတာ။ဒါလည်းကျုံရဲ့အသက်တာမှာသတိထားဖို့တွေ့ဖြစ်တယ်။နေရဲ့စင်တိုင်းကျလို့ယင်ဆိုင်နေရတဲ့အရာကငါဆိုတဲ့ဇာတိဖြစ်တယ်။ဒါမြန်မာ gladin နေစမှာငါသည်ခရစ်တော်ညလူလဝါးကတဲ့မှာအတိခတ်ပြီး သို့တော်လေအသက်ရှင်သေးထို့သောဆိုတော့ငါဒီကရမ်ရှင်းခရစ်တော်ဒီငါနိုင်ရှင်ငါဒီခရစ်တော်နဲ့တူဘဲမသေးရလေလဝါကားတယ်မှာသေပြီဒီဒိုင်မန်ချာတော့ငါနည်းရဲ့စနေဘလို့ပဲစဉ်းစားလဲဆိုငါမသေးသေးဘူးဒါကြောင့်မငါငါတက်လိုက်အောင်မယ်ငါတက်လိုက်အောင်မယ်အဲ့တော့မင်းနဲ့မေကိုကငါတက်ရအောင်ပြောရအောင်ငါကူငါကောတက်လို့ရလို့လားငါဒီနေ့တော့ငါငါကူငါတက်လိုက်အောင်မယ်ငါစားတိတိငါတက်လိုက်အောင်မယ်ငါစားတိတိငါတက်လိုက်အောင်မယ်ပြောတာပြောနေတာတကယ်တမ်းတက်လို့ မရပါဘ um um ူ ale, h h းငါဆွေးဇာတိကျွန်းလို့မတက်လို့မရတာဒါပေမဲ့တက်လို့မရဘီမဲ့ငါဒီခရစ်တော်နဲ့တူအဲ့ဒီကားတိုင်းမှာတက်ခက်ပြီးသွားပြီးဒါဆိုငါဒီခရစ်တော်နဲ့တူလောကကားမှာအသေးခံပြီးသေသွားပြီးဒါပေမဲ့ပြောလိုက်မသေသေးဘူးမြေရရလဲဟုတ်တယ်လိမသေသေးလို့ပဲဟုတ်ပြီအဲ့တော့ငါတို့ပါကျိုးဆိုင်တက်အောင်ကျိုးဆိုင်တက်တော့လဲမရပြောင်းဒါဆိုကျွန်တော်ဖြစ်နေတဲ့အရာကိုသဘောတူဝန်ခံပြေးအောင် mark christorne tu lun ga ne net na thong ne ga ka dai ma te ga bi bi nga ye sa di a long go yeshu ne tu ka dai ma phaya thakin yait tak khe bi bi era phit ni le ya era phit ni le ya phit khe le ya era present yin ni ma nga ha christorne tu ka dai ma te ga bi bi so ya yin ni phit ni do ya da mai tu ba loum le di ni ma ba loum le ma phit te u da da louk lai hwa louk lai da louk lai da lou yin phit me louk lou le ma phit bian ma phit pu မဖြစ်တော့ကျွန်တော်အေဒဲမှာလုံးလည်ချာလည်လိုက်နပန်လိုက်အဲ့တော့ယနေ့ငါတေခဲ့ပြီးပြီငါဆွဲစားတိဟာကားတိုင်းမှာဖရာရှင်းငယ်ပြီးပြီးလုတ်ခဲ့ပြီးပြီဆိုတဲ့အရာပေါ်မှာဘုံခန်တဘောတူဘူးထဖြစ်တယ်အာဒန်နဲ့အေဝါအိမ်နေရာမှာငါသတဲ့တော်နဲ့ညီဖန်ဆင်းပြီးညီဝှက်ချမ်းသာနဲ့သူဖရာပြင်ဆင်ထားတဲ့အေဒဲထဲမှာစုံလင်နေတဲ့အချိန်မှာသူလာတာယနေ့နေအဲတဲ့အချိန်မှာဖရာသခင်နဲ့မိသားဖွဲ့တယ်ဒါသရေလိရှင်းရှစ်ရှိပါတဲ့ဖရာနဲ့ ရှိပါရဘုရားပြင်ဆင်လာတဲ့အသက်ပင်အသီးစားနေလားစားနေရပြရားပြင်ဆင်လာတဲ့ကောင်းကြီးပင်္ဂလာအသီးစားနေရအစင်းလိုက်စောက်ပွဲကောင်းတဲ့အပင်တွေသလို့ပေါ်မှာရှိလားရှိတယ်လုံချုံပြေးဆိုတော့အေးဒီမှနေရလားနေရတယ်ဘုရားပုံနဲ့လွှမ်းချော်တာလွှမ်းချုံထားတယ်ဒါဆိုရင်ယနေ့ရဲ့ဟာဘလောက်ပဲပြင်ဆင်တာဒီနေ့မျိုးစုတဲ့မာနဟာယနေ့ကျွန်တော်တို့ကိုနှောက်ရဖြစ္စည်းလရှိဒါဆိုရင်ဒီနေ့ကျွန်တော်ထတ်တာရဲမှာဒီနေ့ဘုရားလှုပ်ခက်ပြေးပြီးတဲ့အရာ ဖျာ आ, းဖြစ်နေတဲ့အရာဖျားဖြစ်ပြီးတဲ့အရာပေါ်မှာဝန်ခံသဘောတူနာလေပုထွဖြစ်တယ်။ဒါဆိုအတိတ်ဆိုတဲ့အရာအတွက်မွေဆိုးနှောက်ရက်လို့ယနေ့ဆိုတဲ့ပြစ္ဆုတ်ပံအတွက်လည်းမွေဆိုးနှောက်ရက်တယ်။တစ်ဖန်အနာကက်ဆိုတဲ့အရာအတွက်လည်းသူနှောက်ရက်တယ်။တမန်တော်76ကိုတို့တော့သွားရအောင် မနော် can you search out အငငယ်၁၆ကနေကျွန်တော်ဖတ်ကြည့်တယ်ထို့နောက်မှာငါတို့ဒီပြည်ညက်အာငါတို့ဒီပတ္ထနာဇယက်တို့သွားစဉ်တွင် network ဖြည့်၍အနာဂတ်ကိုဟောပြောသည်ဖြင့်မိမိသခင်တို့အားစီးပွားများကိုပြုတ်တတ်သောမင်းငငယ်တယောက်သည်ငါတို့ကိုစီချိုလိမ့်ဤเนาะဒီနေ့ကျွန်တော်တို့ဒီမှာကျမ်းစာမှာဖတ်ရကမှာ နော်ဒီနေ့အနာဂတ်ကိုဟေါ်ပြောတော်နက်ဝင်၍အနာဂတ်ကိုဟေါ်ပြောတော်မိမငင်နော်ဒီနေ့ spirit of divination တိုင်မဲ့ဒီစာမျက်နှာမှာဆိုရင် spirit of python လို့သုံးတယ် definition ဆိုတာအနာဂတ်ကိုကြိုတင်မြင်ဒီနေ့အဖြစ်နော်ဒီနေ့ဘီဒင်ဟောတာအရှင်းအနာဂတ်ကိုနော်အကြအမြင်မြင်တယ်အဲ့ဒီစကလုံးကိုဒီကနေ့အတိတ်ပဲပြောင်းတဲ့ခါမှာ python python ဆိုရွေးမျိုးက យយុំមួយមဟုတ်တော့មួយហៅមិនបពុមួយស៊ូមកတော့ហ៊ូ Python ស្រាប់សិបជីមួយលុမျိုးយិបប៉ពីរកកៃសាញូឆាတဲ့មួយမျိုးဖြစ်တယ်ហូបពីណូអើរ៉ូឌី Python ស្រាប់សកលឌីនារមកត្រូវឲទេវិញ្ញាណស៊ូဖြစ်တယ်អើរ៉ូឌីនេះបាលេស្រាប់ឌីអ្ញញយធមីកាណဝင်ទេဖြစ်ដែរទៅទូកអនាគតកូហៅបិយដែរអនាគតកូហៅបិយដែរណូឌីណសូកអើរ៉ូអគុប៉លូណេណិនធុលឡេឲត្រ្វណសូកថ្វាត់ွားឲត្រ្វឌីម ခင်တွေကနော်ပေါ်လူကိုပြဿနာရှာပြီးတော့ထောင်ချရတဲ့အကြောင်းအရာဖြစ်တယ်တမန်တော်ဆ6မှာတွေ့ရတယ်ဒါပေမဲ့ဒီတရားမှာမြင်စေချင်တဲ့အရာကအဲ့ဒီစပိရစ်ဖြစ်တယ်အဲ့ဒီမှုရေဖြစ်တယ်အတိတ်မှာနောက်ရှက်ခဲ့တဲ့မှုရေရင်းနှီးပြစ်ဆုံးဘာမှာနောက်ရှက်တဲ့မှုရေအနာကတ်မှာနောက်ရှက်တဲ့မှုဖြစ်တယ်ဒါပေမဲ့ဒီမှုရေကမတူတော့စောစောကအတိတ်မှာတွေ့ပြီးတော့အစိမ့် ပြင်းပြင်းနဲ့ຫມုတ်သွင်းလိုက်ပြီးเนาะဒီနေ့စောစောကပြောလို့เนาะတမန်တော်မှကျွန်တော်28မှာဖတ်ခဲ့လို့ခနာချင်းတွင်ဒီကုလုံးရောင်ပြီးလက်တွေမြေဆွေးဟာမျိုးမဟုတ်ဘူးဒီກອງကညို့ထားတာຕົ້ວလို့မຢາກအောင်ຊွေလို့မຢາກအောင်ຕື້ရဲ့ຕາກອງວ່າບໍ່ໄດ້ညို့လိုက်တာညို့ပြီးແລ້ຂາຈັມມະຕູກລູຕົກໂລງໂຕະບັດຊင်းຕິດຊင်းປັດတာຕູກໂຮບີ້ບໍນໍຫນ້າທະຄູວ່າຕູກຕາກອງບໍ່ຢູ່ບູ နွားလဲညိုရဲသမင်လဲညိုရဲလူလဲညိုရဲအလုံးညိုရဲသူကဆိုလိုချင်တဲ့သဘောကဒီအနာဂတ်မှာအတွေ့နှောက်ရှက်တဲ့ໝွေဆိုးကတားကောင်းမရွေးဘူးလူမရွေးဘူးကျွန်တော်တို့ကိုတည်ရပီးတည်ရတပတ်ပီးတပတ်သူ့ရဲ့စက်ကွင်းထဲမှာသူ့ရဲ့ညို့ခွက်ထဲမှာသူ့ရဲ့တော့တနည်းအားဖြင့်네ပယ်ထဲမှာသင်ဝင်သွားပြီးမြန်မြန်မထွက်လို့တော့မလွယ်ဘူးတကူတည်ရမယ်ကစောစောလို့မျိုးဘက်နဲ့မသေးသွားအောင်ဒီကော အဲ့တော့ကျွန်တော်ကတိတ်တရီမထားမိဘူးတိတ်တရီမထားမိဘူးဒီစပကြီးရဲ့နော်ဒီစပအောင်ရဲ့ညှို့ခွက်ထဲဝင်တဲ့ခါချက်ချင်းမမကြိုက်တာချက်ချင်းမအဖက်မဖြစ်တာပထမဆုံးအဖက်က you can သင်လှောက်ရှားလို့မရတော့သင်သွားခြင်းတိုင်းသွားလို့မရတော့အဲ့ဒီနေရာမှာပဲဘာဖြစ်လဲတဝဲဝဲလဲနေတယ်ပြတဲ့ခါချက်မှာသူကလေတကူချင်းပတ်တာချက်ချင်းမစောင်းတော့ဒီရေးချင်းပတ်တာ တိချင်းပတ်လာပဲတပတ်ချင်းပတ်လာရင်တေကြတယ်ကျွန်တော်တို့ဒီလှုပ်လို့မရရနေပါလေယုံလို့မရတဲ့အနေအထားဖြစ်လာတယ်။ယုံလို့မရတဲ့အနေအထားကနေတပြေးပြေးနဲ့ညစ်တာသူကညစ်တာသူ့ရဲ့ချုပ်ွက်ကအညစ်ပဲသူကအစိတ်မဟုတ်ဘူးနော်ညစ်တာတပြေးပြေးနဲ့ညစ်တဲ့ခါမှာကျွန်တော်လှုပ်လို့မရတော့လှုပ်လို့မရတော့အပြင်ကျွန်တော်အသက်ရှူလို့လည်းမရတော့ អអលុល ok ah, េမရတော့សក្កាទានលេមត់ thread រតានិញបិញជុកភិតឡាអគុលុរិអារឡុងចောက်နေទីយូកា Covid 19បាយយូកាអត់ឈូលលុំមិញអូជុកភិតឡាចောက်តារោភិតមកសុលចောက်နေចាណូទីបាននិយាយអូអត់បលុំមកឈូលលុំញ៉ោណូនិយាយទៅលុរិហ่าទីហៅបន្ទੂណែមកမទូណូទីយូកាធំត្រីថាបាតូហៅឈូលលុំញ៉ោអគុ Python ប៉ាត់ទេសូរាអីលុប៉ាត់តា ရှုလို့မရတော့ဘူးလှုပ်လို့မရတော့အသက်တာထဲမှာချီမုံးတဲ့အတံမထွက်တော့အသက်တာထဲမှာငြင်းနေတာကျွန်တော်သတိထားမယ်အဲ့ဒါအနာကက် future ကိုဆွဲတာနော် current future current အနာကက်ကိုဆွဲတာ current အနာကက်အတွက်ဘာဖြစ်လဲဆိုတော့ကျွန်တော်အနာကက်ကိုမနက်ဖြန်နေ့ကိုတွေးလိုက်ဒီကနေ့အသက်ရှူမရတော့ချစ်တော်ညို့ကုန်မှာမဟုတ်ရင်းနစ်သင်ဒီမနက်ဖြန်အနာကက်ကိုတွေးရင်အသက်ရှူမဝရင်ဒီနောက်ဘက်တွေသင်တွက်ဖြစ်တယ်မနက်ဖြန်နေ့ကိုစဉ်းစားလိုက်ဒီမှာအသက်ရှူလို့မရတော့ အဲ့ဒီတည်းမှာကျတို့တွေ့နေအဲ့ဒီတည်းမှာကျတို့အလောက်လုပ်နေသူရဲ့တည်ရချင်းတည်ရချင်းအပတ်ကိုကျတို့ခံနေရင်ကျတို့ကြာရင်လေတစားသူကဆွဲဆန်ပလိုက်ကုန်အဲ့ဒီခါတော့ဘာမှလုပ်လို့မရတော့ပြီးတော့မှဖြည်းဖြည်းင်းသူကမြိုတာမပေါက်ဘူးတကုလုံးမြိုလိုက်တာအဲ့ဒါ Python လို့ခေါ်တယ်အဲ့ဒါကျတို့ရဲ့အနာဂတ်ကိုနှောက်ရတဲ့ဒီနေ့ဝိညာဉ်စုဖြစ်တယ်တွေးလိုက်ရင် ဆိုးရင်ကြရည်တွေးလိုက် worry လေးတွေးလိုက်အိမ်မပြိုတဲ့ညာရည်ပဲကျိုးပါပြီအဲ့ဒါအပခဏနေရတာဘေကနေစလဲကျွန်တော်နဲ့သသေးလေး negative thought လေးကနေစတာဘေကနေစလဲကျွန်တော်ရဲ့အမှုမဲ့အမမဲ့သွားလိုက်တဲ့ခြေလမ်းလေးတလမ်းကနေစတာကျွန်တော်နဲ့စကားလေးတစ်ခုအစတာကျွန်တော်နဲ့အတွေးခေါ်လေးတစ်ခုအစတာညှိုးခွက်ထက်မှကျိုးလာလေးလေးပတ်လာလေးချုံတောင်ပဲစဉ်းစားတောင်ပဲစဉ်းစားအတွေးတွေမှလင်းနေတာဒီနေ့ပြဘာနဲ့တူလဲဆိုရင်ဘယ်ပဲသွားသွားဒီနေရာပဲပြန်ရောက်တာ ကြိုးရောအင်းစစ်ပကြီးညို့တော့ခံဖို့ပေါ့ဒါပေမဲ့ဖတ်ဘူးတဲ့စာရည်ထဲမှာတူပရက်ဆိုအညို့ခံတဲ့လူအားတဲ့အဲ့ဒီမှာပဲဘဲဘဲသွားသွားဒီနေရာပဲပြောင်းလာဆူလိုချင်တဲ့သိရဲ့အတွင်းထဲမှာဖျားကိုချင်းမုတ်မုတ်တဲ့သွားလိုက်တယ်ဒါပဲပြောင်းရဒီဘက်ကိုသွားလိုက်ဒီနေရာပြောင်းရဖျားကိုဝန်းပြောင်းဒီနေရာပြောင်းရချင်းဆိုတော့ချင်းမုတ်ဒီနေရာပြောင်းဘဲနေရာပဲသွားသွားဒီနေရာပဲတဝဲဝဲလည်နေဆိုရင်ကြိုးပါလေတတိထားဖို့တွေ့ဖြစ်ပါတယ်တတိထားဖို့တွေ့ဖြစ်တယ် ကျွန်တော်အလောင်းမလို့အောင်ချက်ချင်းခါချလိုက်လို့မျိုးအဲ့ဒီဆက်ကွင်းထဲကနေမြင်မြန်ခွာထွက်ပြဖို့တော့အရေးကြီးတယ်။ငါနဘန်းလုံမယ်နဘန်းလုံအောင်အဲ့ဒါเนาะຢາກູ້မဟုတ်ဘူးအဲ့ဒီກိສາကเนาะငါငါသူညှစ်ကိုညှစ်ပေါ့သူညှစ်လင်ငါပြန်ညှစ်ပါပေါ့เนาะမရဘူးသူညှစ်ကိုညှစ်အဲ့ဒီညှစ်တဲ့အဆင့်ရောက်သွားရင်ကျွန်တော်ဘာမှလုပ်လို့မရတော့ဘူးကျွန်တော်တို့လုပ်လို့ရတဲ့အဆင့်က ကျပ်နေဖို့အတွက်ကျွန်တော်တို့အဲ့ဒီဆက်ကွေးထဲမှာညှိနေပြီဆိုရင်အမြန်ဆုံးအဲ့ဒီနေရာကနေပါပဲလေခွာထုတ်ဖို့တော့ရေးကြည့်တယ်အဲ့ဒီအတိုင်းဝိုင်းတစ်ခုကကျွန်တော်တို့ကိုဆက်ကွေးအနေနဲ့ညှို့ထားပြီဆိုရင်တင်းမြန်မြန်ပြီတော့ဘာမှတူရဲခေါင်းကြီးလုတ်ပြီးတော့အဲ့ဒီနေရာမှာငါသူညှစ်ကိုညှစ်သွားမလုံနဲ့မရအောင်ဘာဆိုတခါချင်စုံစမ်းနောက်ဆက်ချင်းကျွန်တော်ကအဲ့ငါတောင်ငါသွားပြောလိုက်မယ်ငါအိမ်ကလီသွားပြောလိုက်မယ်ဒီအဖွဲ့မှာကိုယ်သွားတာပဲ तू ကကိုအိမ်ကလီပြန်လုတ်သွားတာကိုဘာပါတော့နော်ကိုကသွားလုတ်တာဒါမှမဟုတ် तू ကပြန်ဆွဲသွားတာ အညို့ကိုလောက်တယ်အင်းကြို control လောက်နိုင်နေရတူကပြေးမယ် तू ကပြေးမယ်ပြေးပဲအပတ်မခံနေအညို့မခံနေအငှိမခံနေအတွေ့မခံနေအဲ့ဒီဆက်ကွင်းမှာနေကုန်မနေလဲအဲ့ဒါတခုပဲရှိတယ်အဲ့ဒါတခုပဲရှိတယ်ခါချလုံးမရဘူးဒီကိစ္စကမတူးနော်သော်တော်၊မွေသုံးတော့တွေ့သွားခါချလားဓာကြီးဟောသွားခါလုံးမရဘူးဓာကြီးဖတ်ပြီးဆိုရင်ခါလုံးမရတော့သူအစင်ကအဲ့ဒါဆိုတော့အနာကတ် future ကျွန်တော်အချိန်မှာဖရားပြင်ဆင်ထားတဲ့အရာကျွန်တော်ရှေ့မှာဖရားရှင်စဉ်းစားထားတဲ့အရာအချိန် future လို့ပြောလိုက်ရင်မြေကြီးကာလတခုတည်းမဟုတ်တော့ဘူး။နောက်တစ်ချိန်ဆိုရဲမမြင်ရသေးတဲ့ธารာကာလအတိအလုံးပါတယ်။အဲ့ဒီအရာကိုဖျက်ဆီးဖို့တဲ့သခိုးတိခိုးချင်းသက်ချင်းဖျက်ဆီးခြင်းကလာ။မာနရဲ့လက်နဲ့ထဲမှာအဲ့ဒီအရာကိုပဲ distract လုပ်နေတာธารာမှာရမယ့်အမွေကိုတင့်ကိုဖြိုဖျက်ချင်တာ။အဲ့ဒီအရာအတွက်အခုချိန်မှာတပတ်ချင်းတပတ်ကျွန်တော်ပဲ အရင်ကသင်တိဖျားကိုကျေးဇူးတော့ချိမုန်းတဲ့သက်တဲ့ခံချက်တွေသင်ပါသက်ကအများကြီးထွက်တယ်။ဒါပေမဲ့အခုချုပ်ဖြစ်နေလို့ပဲဘာမှသက်တဲ့မခံတော့သတိထား။အချောင်းမဲ့သက်သက်မဟုတ်ဘူး။အချောင်းမဲ့သက်သက်မဟုတ်ဘူး။ဖီလင်းမလာလို့သက်တဲ့မခံနိုင်ဘူးကျွန်တော်တခါလေးသက်တဲ့ခံမယ့်အခါကိုတော့မထွက်တော့တာ။အရင်တော့ကျွန်တော်တို့ဒီ one ယောက်စီက positive one နဲ့အားပဲဒါပေမဲ့အခုဒီပါဆက်က negative ကလွန်ရင်ဘာမှမထွက်တော့။ negative ပဲပြောလိုက်ညင်းညူတယ်မဲ့ထွက်တော့တယ်။ဣနေတာဣနေတာဒီမှာဘာသာဣနေပြီအဲ့ဒါကျွန်တော်သတိထားဖို့ဖြစ်တယ် အရင်ကလွတ်မြောက်စွာဖျောက်ချမလို့အခုချမမပြောရင်ဘာချမချင်းကကိုနဲ့ဘာမှလာလာမှမသက်ဆိုင်တဲ့မျိုးကိုခံစားနေရကျုံချုံဖြစ်တယ်အဲ့ဒီအရာကကျွန်တော် resist လုပ်မယ့်အရာမဟုတ်ခံရရမယ့်အရာမဟုတ်ဘူးအဲ့ဒီအရာကပြန်ပြီးနံပန်းလုံးအောင်မလို့အဲ့ဒီအရာကအဲ့ဒီစက်ကွင်းတွေကအဲ့ဒီနယ်နိမိတ်တွေကအဲ့ဒီ area တွေကကျွန်တော်အမြဲတမ်းခွဲထွက်သွားဖို့တို့ဖြစ်တယ်ကျေးဇူးတင်ပါတယ်ကိုဖတ်ရအောင်ဓာတိချန်အခင်းစနစ်ငယ်ကို ပြာလိချံအခင်းစနစ်အငယ်ကိုထောခာဤလောကတဏိုင်ကံလုံးကိုလဲ့ပြား၍မာနဲ့စာဒံအမြီရှိသောရှင်းမွေဟောင်းဤဟုသောနဂါးကြီးကို၎င်းသူနှစ်အတူကောင်းခင်တမန်တို့ကို၎င်းမြေကြီးတို့ချလိုက်၏နမေကူကရှင်းမွေဟောင်းနဂါးဟုတ်ပြီနော်ဘယ်မှာရေးလဲပြတိတ်မှာရေးတယ် ပေတဲ့ကလည်းဟိုးအရင်တည်းကဒါဆိုသူဒီအတိတ်ကလည်းလှုပ်ရှားခဲ့တယ်ပြစ္ဆုတ်ပံကလည်းလှုပ်ရှားနေတယ်အနာကတ်ကလည်းလှုပ်ရှားအောင်ပဲကျွန်တော်တို့ကအတိတ်တုန်းကလည်းနှောက်ရက်ခဲ့တယ်ယနေ့လည်းနှောက်ရက်တယ်အနာကတ်ကလည်းနှောက်ရက်နေတယ်ဒါကြောင့်မို့ကျေရရဲ့အတိတ်ကိုမှုည်စွန်းနေတဲ့လာတွေ့တယ်ပြစ္ဆုတ်ပံဆိုယ်ဒီနေ့မှာဖရာပြင်ဆင်ထားတဲ့အရာတဲကနေမဆုံးလင်ဘူးဆိုတဲ့အရာကိုဖရာပြောတဲ့အကြံနဲ့ပဲကျွန်တော်တို့ကိုနေ့ရက်စင်တိုင်းလှည့်ဖျားနေတယ် 他变穷了，都要培养变心他的阿那个嘛，培养以为他的有个美伢来哦，他不听，他不对一切的一切的穷人过，你咋尼嘞？哎 <noise> 呀，都老尼嘞，老呗，知道你干嘛喽？哎哟，阿呆，别说呗，阿那个，总把阿侬嘛，唔会总有哈，阿侬侬啥嘞事嘞？他比没路要钱的，亏掉的嘛，失败。那兄弟讲白了，那酷酷，就住华派呀，多嘞阿姐，开因那塞的。 အစ်တဲ lambda မောရှီဥပုံကန်မောရှီကိုပုံကန်မထាយအောင်ပုံကန်နေနေလိုက်အသက်မုံချချွေးနဲ့မာနဲ့မုံဒီပေါပြပြနဲ့မုံနဲ့အရသာမရှိတဲ့မုံကိုဖခင်ကငါတို့ကျွေးနေတယ်မစားချင်ဒါနဲ့ပဲໝွေထွက်လာပြသူတို့ไก่ໝွေไก่ຂັນလာသူတို့ all ငါတို့ນາວ даяબી ແລະແກະວ່າດີໝွေไก่ດະບີກ ാണ ດັ່ນແນဖခင်ကမောຊິໝွေຍູ້ຫຼົອອກໃ ને ជីຫວາနဲ့ໝွေຍູ້ຫຼົອອກပြီးတော့မြောက်ထားတယ် muy kai candy อารုံးอ่ะไอ้ไอ้ยุคกูจิไลดเออละสุ้ยอะทะเบ้กันนี่หลွတ်တယ်ชิวန်ครีนခင်သုံးအနေနဲ့ဆက်လေးကိုဖောက်ရောယိုဟန်တုံးဆက်လေး မောရှိဒီတောနိုင်မွေကိုမြောက်ထားသကဲ့သို့လူသားသည်မြောက်ထားခြင်းကိုခံရမည်အချားမူကထိုသားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပြက်စည်းခြင်းတို့မရောက်သာရအသက်ကိုရမိအကြောင်းဒီဘုရားသခင်ဤသားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပြက်စည်းခြင်းကိုမရောက်သာရအသက်ကိုရရှိခြင်းကဘုရားသခင်သည်မိမိ၌တပါးကြီးသောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လူကြီးသားတော်ကိုချစ်တော်မူ၏ဒီနေ့မွေကိုခံရသည့်လူတို့အတွက်စီရင်ခြင်း၊ကြီးဝါဆိုရဲစီရင်ခြင်းရှိတဲ့ငွေရုပ်တံကို မောရှိကထောင်းတယ်။အဲ့ဒီကြေးဝါမွေရုတ်တိုင်ကိုကြည့်တဲ့သူတွေကအဲ့ဒီစီရင်ခြင်းနဲ့ကနေလွတ်မြောက်တယ်။ယနေ့မောရှိဒီတော night မွေရုတ်ကိုမြှောက်ထားတဲ့သို့လူသားဒီမြှောက်ခြင်းကိုခံရမှာယနေ့ကားတိုင်းပေါ်မှာထိုလူသားဒီမြှောက်ခြင်းကိုခံရရယ်။သူ့ကိုကြည့်တော်သူသည်မွေไก่ခံရတဲ့ပေကနေလွတ်မြောက်တာဖြစ်တယ်။ယနေ့အတိတ်မှာကျွန်တော်ကိုတွေ့တဲ့အတိတ်ကနေလှမ်းတွေ့တဲ့မွေဆိုးဖြစ်တယ်။အောင်မြင်ခြင်းဒီခရစ်တော်တွေမှာပဲရှိတာဖြစ်တယ်။ ထုတ်ခဲ့ရပါပြီအဲ့ဒီမွေကိုခါချနိုင်တယ်ယနေ့ပြစ်စုပမာနှည့်ရေစင်တိုင်းကျွန်တော်ကိုလာပြီးလှဲ့ပြားဖျားရောက်နေတယ်မွေဆိုးရှိတယ်မုသားရဲ့အဖလိုခေါ်ရဲစာရဲမွေဆိုးရှိတယ်နေတိုင်းလာပြီးတိုက်ခိုက်နေတယ်နေတိုင်းလာပြီးတော့ဒီနေ့ထိုးနဲ့နေတဲ့စကားတန်တဲ့မွေဆိုးရှိတယ်အဲ့ဒီမွေဆိုးဘေးကနေလွတ်မြောက်နိုင်ဖို့ကခရစ်တော်အားဖြင့်ပဲဖြစ်တယ်ငါသည်ခရစ်တော်နဲ့တူအဲ့ဒီကားတိုင်းမှာအသေးခံပြီးပြီးပြီးရှင်းခဲ့ပြီးပြီကျွန်တော်ဝန်ခံဖို့တော်ဖြစ်တယ် တပရှင်ကျွန်တော်ရဲ့အနာဂတ် future အတွက်အခုချိန်တည်းကလာပြောတပရှင်တစ်ပတ်တိပိတည်းရဲ့ချုပ်တွေရှင်နေတဲ့မွေဆိုးရှစ်လွမြောက်ခြင်းသည်ခရစ်တော်တည်းမှာပဲဖြစ်တယ်အဲ့တော့ခြေတော်ညီကိုမမတို့ကျွန်တော်အားလုံးမှာအတိတ်၊ပြစ္ဆုပ်ပံအနာဂတ်ဆိုရဲ့၃ဘိုင်းကိုဖျက်သန်းနေရပဲဖြစ်တယ်လူတွေမှာတိတ်ရှိတယ်အဲ့ဒီအတိတ်ကမွေဆိုးကကျွန်တော်ကိုမတွေ့ဘို့တွေ့ရကြီးတယ်တွေ့လายင်ခါချားလိုက်ပါမိတယ် ニーズにနေရမှာဖရာရှင်ပြင်ဆင်တော့ကောင်းကြီးမင်္ဂလာအေဒင်ဒီဟူတော့ခြေဆုပြုတ်ခြင်းနဲ့မှာအသက်ရှင်သွားလာနေလဲဒီအေဒင်ထဲမှာပဲလာရောက်သွေးဆောင်ခြင်းကရှိနေတာဖြစ်တယ်ကျွန်တော်ဖယ်ရှားလိုက်ပါကျွန်တော်ရဲ့အတိတ်ပစ္စုပန်ပြင်းကျွန်တော်ရဲ့အနာဂတ်ကိုဖျက်ဆီးဖို့အတွက်ပတ်ရစ်ဖို့အတွက်ဒီနေ့သင်ကိုမချိမွန်းတာတနေ့သင်ကိုခြေဆုမတင်တတ်အောင်ဒီနေ့ဖရာရဲ့ကောင်းမြတ်ကြောင်ဝုံမခံနိုင်အောင်အသက်တာတွေမှာ positive မဟုတ် negative ပဲရေတွတ်နိုင်အောင် တော်ဆိုပါမှာမပြောနိုင်တော့တဲ့ဝဉကြီးရထဲမှာအသက်ရှူကျပ်ပြီမွန့်ကျက်အများကြီးရှိပါသည်ရင်ယုံကြည်သူတို့ပြောမိမဲ့ဝဉကြီးရမှာမွန့်ကျက်နေလူတွေအခုကြောက်တဲ့ကိုဗစ်ကအသက်ရှူကျက်တယ်ဒါပေမဲ့တခါလေဝဉကြီးရထဲမှာကျက်နေတာဘာပြောမထွက်ဘလို့အသက်ရှင်နေမှမသိပြောလိုက်လဲဟိုအက်စမာအသန်နဲ့ဘုရားသခင်ဂျေဇုဒ် ထုတ်ဖြစ်တကယ်ရင်ကြက်တာမို့ physically ကကြက်တာမို့ဝิญဉနဲ့မှကြက်နေတာဝิญဉနဲ့မှကြက်နေတာမချိမနာဘာကြောင့်စိတ်ညစ်ရှာဆိတ်ပြက်ရှာနေချိမဲ့လူကားအညစ်ခံနေရမပြောဘောမဘာကြောင့် future ကိုစဉ်းစားရဲမပြောမနေ့ဖြန်နေဆိုတော့အသက်မရှိတော့အတိတ်ပဲမရှိတော့လူတွေကအဲ့လိုဖြစ်လာတာကြောင့်ထောင်တောင်းများစွာသုတွေ suicide သတ်သေးကြဘာကြောင့်လဲမနေ့ဖြန်နေဆိုတော့ future ကို အသက်ရှင်ခြင်းတော့ဒီနေ့စဉ်းစားလိုက်မင်းရဲ့ဖြင်းလေးကအသက်ရှူချက်အညစ်ခံတာအပတ်ခံတာဟာမင်းရဲ့ဖြင်းဒီပြဿနာတွေကဘယ်လိုရှင်းမလဲမင်းရဲ့ဖြင်းလေးမှာငါပတိဘီလ်ဒီဘယ်လိုပေးမလဲဖြင်းလေးဘယ်လိုလုံးမလဲဟာဒါပဲ tomorrow ဒီမင်းရဲ့ဖြင်းလေးတွေမဆိုးရင်လေယေရှုပြောတယ် hallelujah မဆိုးရင်လေမဆိုးရင်လေအဲ့ဒီအနာဂတ်ကသူ့လက်ထဲမှာပဲရှိတယ်ဒါပေမဲ့လူတွေကအိတ်သို့သော်လည်းနောက်ဝင်သေးသောအဲ့ဒီအနာဂတ်သိသိချင်း အနာကမဘာဖြစ်လဲသိသိချင်းသိသိချင်းတကယ်ပြပေးမသိပါဘူးအရှိဖြစ်မှာတားအစိုက်ဝင်စားတဲ့လူကလေအရင်အစိုက်ဝင်စားကျန်းစာဗျာတိတ်စိုက်ဝင်စားလို့မလဲနားလေလားမင်းလုံးမှနားမလဲဘာလို့ဘာဖြစ်မလဲတားသိချင်းအရှိအရင်စိုက်ဝင်စားဒါပေမဲ့အရှိကိုစိုက်ဝင်စားပြီးအရှိကိုမသွာရဲတော့အောင်ဒီနေ့အချုပ်မခံထားဖို့အတွက်အရေးကြီးတယ်အရှိကရှင်းရှင်းလေးပဲဖရားလက်ထဲမှာကျွန်တော်တို့ပြင်စင်ထားတယ်တောင်းချသောညီကောင်ဒီနေ့မှာကိုယ့်ရဲ့တက်တက်ကိုပြင်စင်စားပါ nga ataikk muisou twae khan nai dinin nyet ni, mu, ni b ia b ia a a ma mi de ma kha cha pibou twae phit de yin ni nau set chin ne ma shi ni chin lo phet thou pibou twae phit de anaga twae yin ni chin lo pat yet chi naw khan ni yae chin lo a set kwe ne ga myan myan twae twa bou twae phit de khan sat ni mho mho pyain nyin ni mho mho pyain bi aei ri atwe de ma aei ri set kwe ne ma ti bi ti ye pat khan chin ne ma chin lo twae ta ni mho chin lo aei nya de ga phyat twa bou twae phit par de မောရှိဒီတော night မွေကိုမြှောက်ထားတကယ်လို့လူသားဒီမြှောက်ထားခြင်းခံမယ်ထိုးခင်ကိုသင်မျော်ခြင်းအဲ့ဒီမွေဆူလက်ကလွတ်တာဖြစ်တယ်။အတိတ်ပြစ် subprocess အနာကသုံးခုစလုံးကိုနှောက်ရှက်တဲ့မွေဆူလက်ကလွတ်မြောက်ခြင်းကရှင်ခြင်းခံတော်ထိုးယေရှုအဖြစ်ဖြစ်တာဖြစ်တယ်။ကြုံအောင်လို့တို့တော်မတည့်ရအောင်မောရှိတင်းတဲ့တို့ကျွန်ချီးမော့ခနာလုံးနောက်တဲ့တည်းမှာပြည်လဲဘုရားယေရှုတို့ကိုရည်တွဲချီးမော့ဘုရားကိုချီးမော့ဘုရားချီးမော့ โจดีโน่ก็เนี่ยพญาก็ไม่ชี้ม้อนนั่นแหละไอ้อาฤทธิ์พญาก็เจซุไม่เดินนั่นแหละไอ้อาฤทธิ์พญาก้าวเมจเจ้าก็ไม่ปล่อยไหนละอ๋ออางเองเสียเป็จชินဆိုတော့มวยซูตွယ်ခံเนี่ยขาชะไลပါนี่เนี่ยพญาไอ้ก้าวเมจชินကိုชิโรคานะเสียวิญญาณเนี่ยชิมงกูกวย

you lonely night in the dark connection not ya cha ra cha no yak ba cha no ya you lonely ba ma si o le the ken the song day the long night The twins the king and the shy, shy, the shy the king got to know the know are the the king Yeah, yeah. He gets together la to know his intention that he the chain i can't up yet da yeah yeah redying a the yellow na get

ကျားကျေဇူးတင်ပါတယ်ကျွန်တော်ဘွားမှာလေပြန်လဲကြိတ်လိုက်တိုင်းမှာကရောကျေဇူးတော့အလုံးလောက်လည်းရှိပါတယ်ကရောကျေဇူးကိုရေးတွက်ပါတယ်အတိတ်ကနေပြီးကျွန်တော်ကိုလာတွေ့လည်းရှိတဲ့မွေဆိုးကိုပေါလုလို့ပဲမိတဲ့ကိုဒီနေ့ခါချပါတယ်ဗျာကရောကျေဇူးပြုပါ မြောက်ထားချင်းခံရတဲ့ခြေမြွေကိုကြည်ရင်လွတ်တလို့မျိုးဒီနေ့ညမှာကိုရော့ကိုသားပြီးတော့မျောကြည့်ပါတယ်ဒီနေ့ပြေဆုံးပံဒီနေ့မှာကိုရဲပြေဆောင်သွားခြေဆူးပြုတ်ရှင်းတဲ့မှာလာရောက်လက်ပြားနေတဲ့မြွေလက်ကလည်းလွတ်မြောက်เสียပါအတိတ်တစ္ဆုန်ပံအနာဂတ်မှာကိုရော့ပြင်ဆင်ထားတဲ့အရာ မမြင်နိုင်အောင်ကာရှိနေအရာတွေတာမင်းတို့ရစ်ပတ်နေအရာတွေကိုရဲပြင်ဆင်ခြင်းကိုမနှက်ဖြန်နေကိုမျောကြည့်ပြီးဆုံးရင်ခြင်းနေနဲ့မမြင်နိုင်အောင်ဖြစ်ပြီးတော့ပျက်ရှင်သည်ဒီကနေ့ဒီနေ့လွတ်မြောက်စေပါတင်းဒီကတော့ဘယ်တာမလို့မျောကြည့်ပါရဲခြေဝါမွေကိုမျောကြည့်လို့မျိုးတင်းညားမှာတာမင်းတို့ခရစ်တော်ကိုမျောကြည့်ပါရဲကိုရောအားဖြစ်မဲ့လွတ်မြောက်စရာအကြောင်းဖြစ်စေပါ ကိ S <S um ုယ်တေ him, ာ်အားဖြင့်ပဲအသက်ရှင်เสียအောင်ဖြစ်စေပါအလုံးစုံကိုရည်တွက်တယ်ဘုရားကျေးဇူးတော်ကိုတာမင်တို့ပြန်လည်ရည်တွက်ပါれမနီးနီးနောက်ကာလကိုရဟာလုံလောက်နေတဲ့ဂျေးဇူးကိုပြန်လည်ရည်တွက်ခြင်းမွေကိုးကွယ်အန်တန်ဂျာတိခမအသက်ရှင်ယေရှုခရစ်တော်ဤနာမတော်မြတ်သားမိပြုကိုးကွယ်ခြင်းမွန်အန်နံဂျာပတိဖမ်းစောဘုရားသခင်အာမင်